ကဲပေါ်လားအချိန်2မိနစ်လောက်ရတယ်ဆိုရင် English စကားမှာ be by ကိုသုံးတဲ့နည်း2မျိုးကိုတခါတည်းရတော့အောင်လေ့လာလိုက်အောင် Let's go Number 1 by plus place place ဆိုတာကနေရာကိုပြောတာ by နဲ့နေရာနဲ့တွဲပြောတယ်ဆိုရင်အဲ့ဒီနေရာရဲ့ဘေးမှာဆိုတဲ့သဘောမျိုးရတယ်ဥပမာ My house is by the supermarket My house is by the supermarket ငါအိမ်က supermarket ရဲ့ဘေးမှာThe bank is by the university. Bank ကတက္ကသိုလ်ဘေးမှာ The bank is by the university. တခြားတော့ရှိတယ်ဗျာ By the rivers on Babylon. ဒါဆိုရင် Babylon မြစ်ရဲ့ဘေးမှာဆိုတဲ့သဘောနဲ့ပြောတာ Okay ဒါက by plus place. by နဲ့နေရာနဲ့တွဲပြောရဲဆိုရင်အဲ့ဒီနေရာရဲ့ဘေးမှာဆိုတဲ့သဘော Number 2 by plus method of transport.Method of transport ဆိုတာကစီးရဲရင်အမျိုးမျိုးကိုပြောတာကားဆိုင်ကယ်တက္ကစီဒါမျိုးတွေဘိုင်းနဲ့စီးရဲရင်နဲ့တွဲပြောတယ်ဆိုရင်ဘော်ရာဘာနဲ့လာတယ်ဘာနဲ့သွားတယ်ဆိုတဲ့စကားမျိုးပြောတာပဲဥပမာ I go to work by bus ငါအလုပ်ကို bus ကားနဲ့သွားတယ် I go to school by motorcycle ငါကျောင်းကိုဆိုင်ကယ်နဲ့သွားတယ် I have come here by foot ငါဒီကိုလမ်းလျှောက်လာတာ I have come here by foot မှာကြတော့ by နေရာမှာ on ကိုထည့်ပြီးပြောလိုက်ရတယ် on ကိုထည့်ပြီးပြောတာပိုပြီးအသုံးများတယ် I come here on foot I come here by foot ပြောရှင်လို့ပြောလို့ရတယ် Okay by plane လေယာဉ်နဲ့ by boat လေယာဉ်နဲ့ by train ရထားနဲ့ by magic carpet ကော်စောပြန်နဲ့ carpet ကကော်စောကိုပြောတာ Okay ပိုပြီးမှတ်မိသွားအောင်နောက်တစ်ခေါက်ပြန်ပြီးကြည့်လိုက်ဗျာနောက်ထပ်ဗီဒီယိုမှာနောက်ထပ် by ကို3နည်း2မျိုးကိုထပ်ပြီးရှင်းပြပေးမယ်ဒီလိုမျိုးနားလည်လွယ်တဲ့ English သင်ခန်းစာဗီဒီယိုတွေအမြဲလေ့လာလို့ရအောင် subscribe လုပ်ခဲ့ပါခင်ဗျာဗီဒီယိုကိုသဘောကျရဆိုရင် yes လို့မှတ်ခဲ့ပါနောက်ထပ်ဗီဒီယိုမှာပြန်တွေ့ရအောင် bye bye then